ကျွန်တော်တို့လည်း marketing တွေတော့လုပ်နေတာပဲဒါပေမဲ့ကျွန်တော်တို့ရဲ့ထုတ်ကုန်ကျွန်တော်တို့ရဲ့ဝန်ဆောင်မှုကိုလူတွေကသိပြီးတော့မှမဝယ်ဘူးဖြစ်နေတယ်ဆရာညာကြီးဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မှတချို့သောစီးပွားရေးလုပ်ငန်းရှင်များကကျွန်တော်ကိုမေးကြပါတယ်မေးတော့ကျွန်တော်ကအခုဒီဗီဒီယိုလေးနဲ့ပြန်ပြီးတော့မှဖြေပြရစေအကယ်၍အခုဒီဗီဒီယိုကြည့်တဲ့လူငယ်နဲ့မိတ်ဆွေသားကိုဟာစီးပွားရေးလုပ်ငန်းရှင်တယောက်ကိုယ့်ရဲ့ထုတ်ကုန်ကိုယ့်ရဲ့ဝန်ဆောင်မှုတွေကိုရောင်းဖို့စ조사နေတဲ့သူmarketing လုပ်နေတဲ့သူဆိုလို့ရှိရင်တော့ဒီဗီဒီယိုအဆုံးဖြောင်ကြည့်ပေးပါအဲ့တော့ကျွန်တော်ဖြည့်ရှင်းချက်လေးမပေးခင်မှာမပြောပြခင်မှာအဲ့ကျွန်တော်တခုမေးပါမယ်အခုဒီဗီဒီယိုကြည့်နေလူငယ်တဲ့မိတ်ဆွေနောက်ဆုံးဝင်ခဲ့တဲ့ပစ္စည်းတစ်ခုဆိုရင်ဘာဖြစ်မလဲပြန်ပြီးတော့စဉ်းစားကြည့်အောင်အခုပြန်စဉ်းစားကြည့်အောင်နောက်ဆုံးဝင်ခဲ့တဲ့ပစ္စည်းတစ်ခုအုံတော့တော့ပြန်ဖော်ကြည့်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ဘာကြောင့်မလို့အဲ့ဒီထုတ်ကုန်ကိုဝင်ခဲ့တာလဲဘာကြောင့်မလို့အဲ့ဒီ product ကိုဝင်ခဲ့တာလဲပြန်ပြီးတော့မှစဉ်းစားကြည့်အောင်ကျွန်တော်ပြောဆိုလို့ရှိရင်တော့နောက်ဆုံးဝယ်ခဲ့တဲ့နော်ဝယ်ခဲ့တဲ့ PC တခုကပါလဲဆိုတော့ MacBook တော့ဒီ MacBook ပဲကျွန်တော် MacBook အရင် MacBook ကဒီနည်းနည်းလေးဘယ်လိုခေါ်မလဲအဆင်မပြေတိုင်းနဲ့ကျွန်တော် MacBook တခုဝယ်လိုက်တယ်အဲနောက်ဆုံးဝယ်ခဲ့တဲ့ PC အဲ့တော့ဘာကြောင့်ဝယ်တာလဲဆိုတော့နော်အဲ့တော့ဘာကြောင့်ဝယ်တာလဲဆိုတော့ကျွန်တော်ရဲ့စိတ်ထဲမှာကွန်ပျူတာတစ်လုံးဝယ်တော့မယ်ဆိုလို့ရှိရင် Apple ကွန်ပျူတာကကျွန်တော်ရဲ့အုံနောက်ထဲမှာနော်ကျွန်တော်ရဲ့ဆုံးဖြတ်ချက်ချမဲ့အပိုင်းစာထဲမှာအဲ့ဒီ Apple computer option နဲ့ပါတယ်။ဒါကြောင့်မို့ကျွန်တော် MacBook ကိုဝယ်လိုက်တာ။အဲ့ဒါဟုတ်ပြီ။တို့အခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေရဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေကနော်အဲ့တော့ဝယ်ယူသုံးစွဲတဲ့သူတွေရဲ့စိတ်ထဲကိုစွဲနေအောင်နော်တခါတည်းတန်းပြီးတော့မှအဲ့ဒီပစ္စည်းဝယ်တော့မှဆိုရင်ကိုယ့်ကိုလှမ်းပြီးတော့မှတန်းမြင်နေအောင်ဘာလို့လုပ်ရမလဲ။ဟုတ်ပြီ။အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကလူတွေကဝယ်ယူတဲ့အခါမှာဘာပဲဝယ်ဝယ်ချက်ချင်းကြီးမြင်ချက်ချင်းကြီးတွေ့ချက်ချင်းကြီးတန်းဝယ်သွားတာမရှိဘူး။အဲ့တော့ဘာလို့လဲဆိုတော့အဆင့်၄ဆင့်နဲ့ဝယ်ကြတယ်အဆင့်၄ဆင့်ကိုကြောဖြတ်ရတယ်โอเคအဲ့တော့ပထမဦးဆုံးအဆင့်၁ကဘာလဲဆိုတော့သူတို့ဝယ်ခြင်းနဲ့ပစ္စည်းเนาะသူတို့ဝယ်ခြင်းနဲ့ပစ္စည်းသူတို့ဝယ်ခြင်းနဲ့ထုတ်ကုန်ကိုသူတို့ကဘာလို့လဲဆိုတော့အရင်ဆုံးဒီထုတ်ကုန်ဟာဒီနေရာမှာအလားဒီနယ်ပယ်ထဲမှာရှိနေပါလားဆိုတာကိုသူတို့ကသိသွားတာ awareness ဖြစ်သွားတာเนาะ awareness ဖြစ်သွားတာဟာပါတော့ MacBook တွေဒီဒီကွန်ပျူတာလောကမှာရှိနေတယ်ဆိုတာကိုကျွန်တော်သိသွားတာโอเคအဲ့တော့အဲ့ဒီအဆင့်နဲ့မဝယ်သေးဘူးเนาะအဲ့တော့ MacBook တွေကွန်ပျူတာထဲမှာဒီကွန်ပျူတာလောကမှာရှိနေတယ်ဆိုတော့သိုံနဲ့ကျွန်တော်မဝယ်သေးဘူးအဲ့တော့အဆင့်နဲ့ကြတော့ဗာလဲဆိုတော့ကျွန်တော်တို့ကလူတွေကဘယ်အဆင့်လဲဆိုတော့စိတ်ဝင်စားတဲ့အဆင့်အဆင့်တစ်ဒီသိသွားတာအဆင့်နှစ်ဒီစိတ်ဝင်စားသွားတာအဆင့်သုံးကြတော့ကျွန်တော်တို့ကဗာလဲဆိုတော့လိုချင်တဲ့စိတ်ဆန္ဒဖြစ်ပေါ်လာတာနံပါတ်1သိသွားပြီနံပါတ်2စိတ်ဝင်စားသွားပြီနံပါတ်3လိုချင်တဲ့စိတ်ဆန္ဒရှိသွားပြီပြီးပြီဆိုမှနံပါတ်4အဆင့်နေတဲ့လူတွေကစပြီးတော့မှဝယ်တာဒါဒီကျွန်တော်တို့ဗာလဲဆိုတော့အဆင့်၄ဆင့်เนาะဝယ်ယူတဲ့ခါမှာအဆင့်၄ဆင့်အဲ့တော့ gaming ခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေလည်းကိုကထုတ်ကုန်တွေဝန်ဆောင်မှုတွေလုပ်နေရဆလို့ရှင်တော့နံပါတ်အဆင့်၁ဗာလို့ရမယ်ဆိုတော့ကိုယ့်ရဲ့ထုတ်ကုန်ကိုယ့်ရဲ့ဝန်ဆောင်မှုကိုလူတွေเนาะသိလာအောင်လုပ်ရမှာအဲ့တော့တို့လုံးဝမသိဘဲနဲ့တော့ဒီထုတ်ကုန်ဒီဝန်ဆောင်မှုဒီလောကထဲမှာရှိနေတယ်ဒီဈေးကွက်ထဲမှာရှိနေတယ်ဆိုတာမသိဘဲနဲ့တော့ဘယ်မှဝယ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ထုတ်ကုန်ကျွန်တော်ရဲ့ဝန်ဆောင်မှုတွေကိုရှိနေတယ်ဆိုတော့ကျွန်တော်တို့ဘယ်လိုပြောမလဲဘယ်လိုလူတွေကိုသိလာအောင်လုပ်လို့ရမလဲစင့်တက်เนาะ like မှတ်မယ်เนาะအရေးကြီးတယ်เนาะအဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းထားပါတော့ကျွန်တော်တင်တန်းနေစီစဉ်ပေးတယ်တော့ကျွန်တော်လူငယ်တွေမိတ်ဆွေတွေအတွက်စီးပွားရေးလုပ်ငန်းရှင်တွေအတွက်တင်တန်းစီစဉ်ပေးတယ်အဲ့တော့အစင့်တက်နေတယ်ကျွန်တော်ဒီ trainer တယောက်ဖြစ်တယ် coach တယောက်ဖြစ်တယ် consultant တယောက်ဖြစ်တယ်ဆိုတာကိုကျွန်တော်ကအစင့်တက်နေတယ်ဘာလို့ဆိုတော့လူတွေသိလာအောင်ကျွန်တော်ကလုပ်ရတယ်အဲ့တော့ဘယ်လိုလုပ်လဲဆိုတော့ video တွေရိုက်ပြီးတော့မှအခုလိုမျိုးကျွန်တော်လူငယ်တွေမိတ်ဆွေတွေကိုဘာလုပ်ရလဲဆိုတော့ကျွန်တော်ကဒီ video တွေရိုက်ပြီးတော့မှcontent တွေဖြန့်ပြီးတော့မှ educate လုပ်ပေးရတယ်โอเคပြီးပြီဆိုတော့အစစ်နှစ်เนาะအဲ့တော့ကျွန်တော်ကိုစိတ်ဝင်စားလာအောင်ကျွန်တော်လုပ်ရတယ်ကျွန်တော်ရဲ့ထုတ်ကုန်တွေเนาะကျွန်တော်ရဲ့သင်တန်းတွေเนาะကျွန်တော်ရဲ့ဝန်ဆောင်မှုတွေဒီဓာတ်တွေကျွန်တော်ဘာလုပ်ရလဲဆိုတော့စိတ်ဝင်စားလာအောင်လုပ်ရတယ်ပြီးပြီဆိုမှကျွန်တော်ဘာလုပ်ရလဲဆိုတော့ဒီသင်တန်းတွေတက်ချင်းအဖြစ်ဘယ်လိုမျိုးအကျိုးအမြတ်တွေရနိုင်လဲเนาะဒီသင်တန်းတွေတက်ချင်းအဖြစ်ကိုယ့်ရဲ့လုပ်ငန်းကဘယ်လိုနောက်တစ်ဆင့်ပြောင်းသွားမလဲအဲ့တော့ဒီတင်နဲ့တက်ပြီးပြီဆိုတာနဲ့ကိုယ့်ရဲ့ဒီတင်နဲ့အရာတွေကိုတုံးလိုက်မယ်ဆိုလို့ရှိရင်နောက်ထပ်9နှစ်10နှစ်မှာဘာတွေဖြစ်သွားမလဲဆိုတော့ကျွန်တော်ကချပြပြောပြရတဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့တင်နဲ့သားဖြစ်လာတဲ့သူတွေကဝယ်ယူခြင်းနဲ့စန္ဒတွေပြင်းပြလာတာနောက်ဆုံးအဆင့်ကြောင့်မှဘာလို့လဲဆိုတော့ဝယ်တဲ့အဆင့်ကိုရောက်သွားပြီနော်ဒါလေးကိုကျွန်တော်ဘာခေါ်လဲဆိုတော့ AIDA method လို့ခေါ်ပါတယ်နော်အဲ့တော့အခုဒီပြည်ကြည့်နေလူငယ်တွေမိတ်ဆွေကိုဟာရောင်းအားကောင်းခြင်းနဲ့ကိုယ့်ရဲ့ထုတ်ကုန်ကိုလူတွေသဘောကျခြင်းနဲ့ဆိုလို့ရှိရင်တော့နံပါတ်1ကိုယ့်ရဲ့ထုတ်ကုန်ကိုလူတွေ A လို့ခေါ်တဲ့ attention ဒါမှမဟုတ် awareness လူတွေသိလာအောင်လုပ်ပါ
နံပါတ်2ဘာလို့ဆိုတော့လူတွေကိုယ့်ရဲ့ထုတ်ကိုယ်ပေါ်မှာစိတ်ဝင်စားလာအောင်ဘယ်လိုလုပ်အောင်လဲဆိုတော့စဉ်းစားပါနံပါတ်3ကတော့ desire လို့ခေါ်တဲ့လူတွေဝယ်ကျင်တဲ့စိတ်ဆန္ဒတွေပေါ်လာအောင်ကြိုးစားပါဒုံပါနံပါတ်4ကတော့ a လို့ခေါ်တဲ့ action ဒါမှမဟုတ် say เนาะတခါတည်းလူတွေဝယ်သွားအောင်လုပ်ပါဒါကတော့ကျွန်တော်တို့ marketing ရဲ့အခြေခံသဘောတရားပါကိုကဘာလုပ်ငန်းမဲ့လှုပ်လှုပ်เนาะဘာထုတ်ကုန်တွေပဲရောင်းရောင်းဘာဝန်ဆောင်မှုတွေရောင်းရောင်းဒီအဆင့်လေးရှင်းကိုဖြတ်ကိုဖျားပါလိမ့်မယ်အကယ်၍အခုဒီပြောကြည့်နေလူငယ်တွေမိတ်ဆွေက marketing ကိုတိတိပြပို့ပြီးတော့မှသေးစိတ်သိကျင်နေဆိုလို့ရှိရင်တော့လာမယ့်ဇူလိုင်လ20 21 22မှာကျွန်တော် powerful marketing ဆိုတဲ့သင်တန်းစီစဉ်ထားပါတယ်အဲ့တော့ powerful marketing ကိုကျွန်တော်ကဘာကြောင့်နာမည်ပေးထားတယ်ဆိုတော့ရိုးရိုး traditional marketing ကိုလည်းကျွန်တော်တို့သင်ပေးမယ်နောက်ပြောမှ neuro marketing လို့ခေါ်တဲ့လူတွေအုံနောက်လှုပ်ရှားမှုကိုကြည့်ပြီးတော့မှကျွန်တော်တို့လုပ်လို့ရမယ့် marketing စနစ်တွေကိုကျွန်တော်ကသင်သွားမှာဖြစ်တဲ့အတွက် powerful marketing လို့ပေးထားတာပါအဲ့တော့တကယ်တကွာဒီသင်တန်းဒီ neuro marketing သင်တန်းနေနဲ့တူမှာမဟုတ်ဘဲနဲ့ traditional plus neuro marketing ပေါင်းထားတာဖြစ်တဲ့တကွာတေချာတဲ့ကိုတော့လုံးဝကိုအကျိုးရှိလိမ့်မယ်ဆိုတာယုံကြည်တယ်အဲ့တော့အားလုံးဒီအတိုင်းပဲကျွန်တော်တို့ဆုံးဖြတ်ချက်တွေချတဲ့အခါမှာလူတွေဒီဝယ်ယူဖို့ဆုံးဖြတ်ချက်ချတဲ့အခါမှာမတိစိတ်နဲ့ဆုံးဖြတ်ချက်ချတယ်အဲ့တော့ကျွန်တော်တို့ကမတိစိတ်ကိုလွှမ်းမိုးပြီးတော့မှကိုယ့်ရဲ့ထုတ်ကုန်မျိုးဝယ်သွားအောင်လုပ်မဲ့ဤစနစ်တွေပါလာမယ်เนาะဒါကြောင့်မလို့ဒီသင်တန်းကိုလာပြီးတော့မှတက်ပါဒီသင်တန်းရဲ့တန်ကြီးကတော့ကျွန်တော်တို့3000ခွဲဖြစ်ပြီးတော့မှလူပထမဦးဆုံးအယောက်200ကိုကျွန်တော်က3000ခွဲနဲ့တက်ခွင့်ပြုထားပါတယ်အားလုံးဒီအတိုင်းပဲကျွန်တော်ရဲ့ဒီလိုမျိုးဈေးနည်းတဲ့သင်တန်းတွေကလူပြည့်တာအယံမြန်တဲ့တော့ကိုကလူအယောက်200တဲ့ပါဖို့တော့အခုချက်ချင်း messenger မှာသွားပြီးတော့မှတင်နေတယ်မယ်လို့စင်းပေးဖို့လိုပါတယ်ဒီတင်နေတတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ messenger မှာသွားပြီးတော့မှစင်းပေးပါအဲ့တော့အကယ်၍ကိုကလူ200လဲဝင်နေတယ်ဆိုလို့ရှိရင်တော့အခုချက်ချင်း messenger မှာသွားပြီးတော့မှပြောပါအဲ့တော့တခုတော့ရှိတယ်ကိုကဒီ video ကိုနောက်ကျပြီးတော့မှကြည့်လိုက်ပြီလို့တော့200လဲမဝင်တော့ဘူးဆိုလို့ရှိရင်လည်းစိတ်မပြတ်ပါနဲ့ဒီ video ကလာတယ်လို့ပြောမယ်ဆိုလို့ရှိရင်တသိန်းခွဲနဲ့ပေးကြရမလို့ပဲနဲ့တော့ကျွန်တော်အကောင်းဆုံးဈေးနှုန်းနဲ့เนาะအသက်တာဆုံးဈေးနှုန်းနဲ့ကျွန်တော် season ထားပေးဖို့ကျွန်တော်ရဲ့ team ကိုကျွန်တော်ပြောထားပါဗျာအဲ့တော့အခုချက်ချင်းပဲသွားပြီးတော့မှဆင်းပေးပါဒါမှကိုဒီလူ200ထဲမှာဝင်ပြီးတော့မှတင်နှက်တက်ခွင့်ရမယ်ပြီးရင်ကျွန်တော်တို့ရဲ့ marketing niche တွေကိုအသုံးချပြီးတော့မှကိုယ့်ရဲ့လုပ်ငန်းနောက်တစ်ဆင့်တက်ဖို့ကိုယ့်ရဲ့ထုတ်ကုန်တွေဟလာရောင်းဝယ်ကြီးကောင်းလာဖို့ကျွန်တော်ကြိုးစားနိုင်ကြမှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်